တော်ပြီတော့ဒီနေ့ဆရာရှင်းပြပေးမှာကအကြီးဆုံးပုံစာခွဲကိန်းရှာခြင်းဆိုတဲ့သင်ခန်းစာကိုဆရာရှင်းပြပေးမှာပေါ့နော်တင်ချာအခြေခံလေးပေါ့ဘာသာကရှာခြင်းဆိုတာလည်းသင်ချာတွက်တဲ့ခါကျလို့ရှိရင်သိဖို့လိုတယ်ပေါ့နော်အဲ့တော့ဆရာ20နဲ့30တို့ရဲ့စာခွဲကိန်းခွဲပြီးတော့ဘာသာကကိုရှာပြမယ်နော်ဒါစာခွဲကိန်းရှာပြီးတော့စာခွဲကိန်းခွဲပြီးတော့ရှာတဲ့နည်းလေးပေါ့အဲ့တော့20ကိုဆရာစာခွဲကိန်းခွဲလိုက်မယ်20ကိုစာခွဲကိန်းခွဲလိုက်ရင်ဘာတွေရလဲဆိုရင်1 2 4 5 10 20 30ကိုစာခွဲကိန်းခွဲတဲ့အခါမှာဘာတွေရတာလဲဆိုရင်1 2 3 5 6 10 15 30အဲ့တော့ဒီကဏ္ဍတွေဘယ်လိုရတာလဲဆိုတော့20ကိုစာခွဲကိန်းခွဲတယ်ဆိုတာက20ရစေတော့အလီတွေကိုဆရာတို့ဆိုတာပေါ့နော်20ကိုခွဲမယ်1 20လီ20 2 10လီ20 4 5လီက20 5 4လီဆိုတာကိုဆရာတို့ပြောင်းပြန်နေမယူတော့ဘူးเนาะဒါတော့ဒီမျိုးတော့အဲ့တော့6မှာကြတော့မရှိဘူး9မှာလည်းမရှိဘူး20ရစီတော့ကိစ္စတွေရပါတော့เนาะ6 9လီ40နဲ့6 5လီ30နဲ့5 6 5လီက306 4လီက20နဲ့4 6 3လီက18ဆိုတော့20မပါဘူးအဲ့ဒါဆိုတော့6လီမဆိုတော့ဘူး9မှာလည်းမပါဘူး10မှာလည်းမပါတာဖြစ်တဲ့အတွက်ဆရာတို့4 5လီနဲ့ပဲရက်လိုက်တယ်30ကိုဆရာတို့ခွဲတဲ့ခါကျတော့130လီက30 25လီက30 30လီက30 5 6လီက30 6 5လီဆရာတို့ဘောင်းပြန်ပြန်မယူတော့ဘူးเนาะအဲ့တော့9 5လီက35 9 4လီက28ဖြစ်တဲ့အတွက်30ကမပါတော့ဘူးဒါကြောင့်မလို့ဆရာတို့ကဒီကောင်လေးတွေကိုပဲယူလိုက်တာပေါ့เนาะဒီက1 2 4 5 10 20 1 2 4 5 10 20ဆိုပြီးတော့ဒီလိုမျိုးလေး sorry ဒီလိုမျိုးလေးယူလိုက်တာပေါ့ဒီလိုမျိုးလေးယူတာပါเนาะအဲ့လိုမျိုးလေးယူတာပါနောက်တစ်ခုဒီကောင်ဆိုလို့ရှိရင်လည်းအဲ့ဒီတိုင်းလေးပဲအရှိကနေပြီးတော့အောက်ကိုစိုက်ပြီးတော့ယူရမယ်1 2 3 5ဒီဘေးနောက်ကနေပြီးတော့အပေါ်ကိုထောင်ပြီးတော့ယူရမယ်5 6 10 15 30ဆိုပြီးတော့ပေါ့နော်အဲ့တော့ဆရာတို့စာခွဲကိန်းတွေခွဲလိုက်တဲ့ခါကျတော့ဘာတွေရတယ်လဲဆိုရင်1 2 4 5 10 20 1 2 3 5 6 10 15 30ဆိုပြီးတော့ရပါတယ်အဲ့ဒီထဲကနေပြီးတော့ဆရာတို့ဘာတွေယူတာလဲဆိုဘုံတူတာလေးတွေကိုယူတာဘုံတူတာလေးကိုယူတာဆိုတာကတူမှလည်း20ကိုခွဲလိုက်လို့ရလာတဲ့ကဏ္ဍအနေနဲ့30ကိုခွဲလိုက်လို့ရလာတဲ့ကဏ္ဍတွေအားလုံးမှာတူတဲ့ကောင်လေးတွေကိုပဲယူတာဒါကြောင့်လို့ဆရာတို့ကတူတဲ့ကောင်လေးတွေလိုက်ရှာမယ်1နဲ့1နဲ့တူတယ်2တူတယ်4ဒီမှာ4မပါတော့ဘူးဒါကြောင့်မလို့သူ့ကိုမယူဘူး4ကိုမယူဘူး3မှာအပေါ်မှာပါလာကြည့်တော့လည်းမပါဘူးဒါကြောင့်မလို့3ကိုလည်းမယူဘူး5ယူမယ်6ကအပေါ်မှာမပါဘူးမပါတာဖြစ်တဲ့အတွက်သူ့ကိုမယူဘူး1010တူတာအဲ့တော့20မတူဘူး15မတူဘူး30မတူဘူးဒါကြောင့်မလို့ဆရာတို့ကဘာတွေယူတယ်လဲဆိုရင်1 2 5 10ဆိုပြီးတော့1 2 5 10ဆိုပြီးကဏ္ဍ၄လုံးရတယ်အဲ့ဒီရလာတဲ့ကဏ္ဍ၄လုံးတဲကနေမှဆရာတို့ဘာကိုယူတာလဲဆိုတော့အကြီးဆုံးကဏ္ဍကိုယူတာ1 2 5 10မှာအကြီးဆုံးကဏ္ဍက10ဖြစ်တယ်ဒါကြောင့်မလို့20နဲ့30ရဲ့အကြီးဆုံးပုံစာခွဲကိန်းဟာ10ဖြစ်ပါတယ်ဒါတို့တမီတို့နားလည်မယ်လို့ထင်ပါတယ်နောက်တစ်ပုဒ်နောက်တစ်ပုဒ်ဆရာတွက်ပြပေးပါဦးမယ်နောက်တစ်ပုဒ်ကကြတော့နောက်တစ်နည်းပေါ့နော်အဲ့တော့နောက်တစ်နည်းကဘာဖြစ်မလဲဆိုတော့တုတ်တစာခွဲကိန်းနည်းဖြင့်အကြီးဆုံးပုံစာခွဲကိန်းရှာခြင်းဆိုတဲ့ခေါင်းစဉ်ပေါ့တုတ်တစာခွဲကိန်းနည်းဖြင့်အကြီးဆုံးပုံစာခွဲကိန်းရှာခြင်းအဲ့တော့တုတ်တစာခွဲကိန်းနည်းဖြင့်အကြီးဆုံးပုံရှာခြင်းဆိုတာက30နဲ့60ကဏ္ဍနှလုံးရှိတယ်ပေါ့ဒါတော့တမီးတို့ရဲ့အဲ့ဒီကဏ္ဍနှလုံးမှာ30ကိုအရင်ဆုံးဆရာတို့စာခွဲကိန်းခွဲမယ်30ကိုစာခွဲကိန်းခွဲမယ်ဆိုဒီနေရာမှာကြတော့ဆရာတို့က30ရစီတော့အလီတွေကိုဆိုတာမဟုတ်ဘဲနဲ့30ရစီတော့အလီကိုတစ်ခါပဲဆိုမယ်2 15လီ30တစ်ကနေစပြီးတော့ဆိုလဲရတယ်เนาะဒါတော့တပြီเนาะတစ်အမြောက်30ပေါ့အဲ့တော့တစ်ကထပ်ပြီးတော့ခွဲလို့မရတော့ဘူးဒါကြောင့်မလို့နှစ်က2 30ကိုပဲထပ်ခွဲမယ်ခွဲလို့ရတယ်30ကိုပဲထပ်ခွဲအဲ့ဒီမှာဆရာတို့ဘာရလဲဆိုတော့2 15လီ30ဒီနှစ်လေးကဆရာတို့ထပ်ပြီးတော့ခွဲလို့မရတော့ထပ်ပြီးတော့ခွဲလို့မရလို့ဒီနှစ်လေးအတိုင်းပဲပြန်ရေးမယ်သူ့အလီလဲဆိုစရာမလိုတော့ဘူးပြန်တော့ရေးပေးရမယ်အဲ့တော့ထပ်ခွဲလို့ရတယ်15ကိုထပ်ခွဲမယ်ခွဲတဲ့ခါကျရင်ဆရာတို့ကနှစ်အလီကနေစဆိုပေးရမယ်နော်နှစ်အလီကနေနှစ်ကနေစပြီးတော့စဉ်းစားမယ်နှစ်နဲ့
စဉ်းစားလို့မရဘူးဆိုရင်3နဲ့စဉ်းစားလို့မရဘူးဆို4 4နဲ့စဉ်းစားလို့မရဘူးဆိုရင်5အစင်လိုက်လေးစဉ်းစားတော့အဲ့ဒီလိုမျိုးပဲနဲ့ဒါတို့3နဲ့စဉ်းစားလိုက်9နဲ့စဉ်းစားလိုက်5နဲ့စဉ်းစားလိုက်ဆိုလို့ရှိရင်ဘျောက်တောက်တွေဖြစ်ပြီးတော့ဒါတို့စဉ်းစားတာအရင်ကြာသွားမယ်เนาะဒါတို့တမီတော့အဲ့တော့15ကိုစဉ်းစားတဲ့ခါကျတော့2မှာမရှိဘူး3မှာရှိတယ်3 5လီက15သူကလည်းတုတ်တာဂိမ်းသူကလည်းတုတ်တာဂိမ်းသူကလည်းတုတ်တာထပ်ပြီးတော့ခွဲလို့မရတာဖြစ်တဲ့အတွက်ဆရာတို့ရက်လိုက်တယ်60ကိုခွဲမဲ့2အမြောက်30နှစ်ကထပ်ပြီးတော့ခွဲလို့မရတော့ဘူး30ကိုထပ်ခွဲတဲ့ခါကျတော့25လီက30အဲ့တော့ဒီနှစ်လေးကလည်းထပ်ပြီးတော့ခွဲလို့မရတော့ဘူးဒီနှစ်ကလည်းထပ်ပြီးတော့ခွဲလို့မရတော့တာဖြစ်တဲ့အတွက်ဒီတိုင်းလေးပဲဆရာတို့ပြန်ရေးတယ်အဲ့တော့ခွဲလို့ရတဲ့15ကိုထပ်ပြီးတော့ခွဲမဲ့35လီ15အဲ့တော့ဒီနှစ်ကလည်းခွဲလို့မရတော့ဘူးဒီနှစ်ကလည်းခွဲလို့မရတော့ဘူး3လည်းခွဲလို့မရတော့ဘူး5လည်းခွဲလို့မရတော့ဘူးဒါကြောင့်မလို့ဒီနှစ်က2ထပ်ဖြစ်နေတယ်နှစ်က2လုံးဖြစ်နေတာဖြစ်တယ်2ထပ်ဆိုပြီးဆရာပြင်ရေးလိုက်တယ်ပေါ့နော်အဲ့တော့3 5ဆိုပြီးတော့ပြန်ရေးလိုက်တယ်စဉ်းစားတဲ့ခါကျလို့ရှိရင်လွယ်အောင်လို့မလို့ဆရာဒီလိုမျိုးလေးပြန်ပြင်ရေးလိုက်တာပေါ့အဲ့ဒီမှာဆရာတို့ကဘာတွေယူမှာလဲဆိုလို့ရှိရင်ဘလို့ယူတာလဲယူနီးကိုဆရာပြောပြပေးမယ်ဒီဘာသာကကိုတုတ်တာစာခွဲကိန်းနီးပြင်ခွဲတဲ့အခါမှာတူတာကိုပဲယူရမယ်ဒါဒီနီးမှာပဲတုံးလို့ရတယ်เนาะဘာသာကကိုတုတ်တာစာခွဲကိန်းနီးပြင်ရှာတဲ့နေရာမှာပဲတုံးလို့ရတယ်အဲ့ဒါဘာလဲဆိုတော့တူတာပဲယူရမယ်ဒီဟာရလာတဲ့ကဏ္ဍနေရဲ့ဒီနေရာမှာရှာလာရလာလို့ဆုံးတက်သွားတဲ့ကဏ္ဍနေရဲ့ဒီမှာရှာလို့ရလာတဲ့အဆုံးတက်သွားတဲ့ကဏ္ဍနေရဲ့ဒီနှစ်ခုမှာတူတာကိုယူရမယ်ပြီးရင်တူတာကိုယူပြီးတော့အဲ့ဒီတူတာထဲမှာကြီးတာနဲ့ငယ်တာနဲ့ဆိုပြီးနှစ်မျိုးရှိတယ်အဲ့ဒီထက်ကနေဘာကိုယူရမှာလဲဆိုငယ်တာကိုယူရပါမယ်ဘာကိုယူရမှာလဲဒါတို့တမီတို့ငယ်တာကိုယူရပါမယ်အဲ့တော့ဒီမှာတူတာတွေကိုလိုက်ရှာမယ်နှစ်တူတယ်နှစ်တူတယ်အဲ့ဒီမှာဒီမှာနှစ်ကတစ်လုံးပဲရှိတယ်ဒီမှာနှစ်က2လုံးရှိနေတယ်ဒါကြောင့်မလို့သူကဘာယူရမလဲဆိုရင်ငယ်တာကိုယူလို့ပြောထားတာဖြစ်တဲ့အတွက်ဆရာတို့ဘာယူမလဲနှစ်ကိုတစ်လုံးပဲယူမယ်နှစ်ကိုတစ်လုံးပဲယူမယ်เนาะဒါတို့တမီတို့နှစ်တစ်လုံးပဲယူမယ်။အော်နောက်တစ်ခု3ဒီမှာလည်း3ပါတယ်။ဒါကြောင့်မလို့3ဒီမှာနှစ်က3က2လုံးဒီမှာ3က1လုံးဒီမှာ3က1လုံးနှစ်ခုစလုံးကတစ်ထက်ငယ်တာပဲယူလို့ပြောတဲ့အတွက်နှလုံးလုံးယူစရာမလိုဘူးเนาะဒါတို့တမီတို့တစ်လုံးတည်းယူရင်ရပြီ။3တစ်လုံးယူလိုက်မယ်။ဒီမှာလည်း5တစ်လုံးပဲယူမယ်เนาะ5နှစ်ခါဆိုပြီးတော့နှစ်ခါလုံးယူစရာမလိုဘူး။တစ်ခါစီပဲယူရမယ်။အဲ့တော့ဘယ်လောက်ရလဲ2 3လီက6 6 5လီက30ဒါကြောင့်မလို့အဖြေဘယ်လောက်ရလဲဆိုရင်30ရပါတယ်30နဲ့60တို့အကြီးဆုံးပုံစာခွဲကိန်းကအဖြေ30ရပါတယ်ဒါတို့တမီတို့နားလည်မယ်လို့ထင်ပါတယ်ဆရာနောက်တစ်ပုဒ်တွက်ပြပေးပါဦးမယ်အော်နောက်တစ်ပုဒ်ကကြတော့24ရယ်36ရယ်48ရယ်ဆိုပြီးတော့ဒီမှာကျတော့ကဏ္ဍဘယ်နှလုံးပါသွားလဲဆိုတော့3လုံးပါသွားမယ်ဒါတို့တပည့်တို့အဲ့တော့ကဏ္ဍ3လုံးကဏ္ဍ3လုံးကိုဘယ်လိုရှာတယ်လဲဆိုတော့ဆရာတို့စဉ်းစားကြည့်ရအောင်တွက်ကြည့်ရအောင်အဲ့တော့24เนาะတုတ်ထစာခွဲကိန်းဒီမှာဆရာတို့နှစ်ကနေပဲစပြီးတော့ဆိုတယ်24ကိုနှစ်လီဆိုလို့ရလားနှစ်လီဆိုလို့မရရင်3လီဆိုမယ်3လီဆိုလို့မရရင်4လီဆိုမယ်4လီဆိုလို့မရရင်5လီဆိုမယ်အဲ့တော့တားတို့တပည့်တို့အလီရနေဖို့တော့လိုတာပေါ့เนาะအဲ့တော့နှစ်ကိုဘလောက်ဘာနဲ့မြောက်ရင်24ရမလဲဆိုတော့22လီ24โอเคဒီနှစ်လေးကထပ်ပြီးတော့ခွဲလို့မရတော့ဘူးခွဲလို့မရတော့တာဖြစ်တဲ့အတွက်12ကိုထပ်ပြီးတော့ခွဲမယ်12ကိုထပ်ပြီးတော့ခွဲမယ်ဆိုတော့ဆရာတို့ဘယ်ကနေစစဉ်းစားမှာလဲနှစ်ကနေပဲစပြီးတော့စဉ်းစားမယ်เนาะဒါတို့တမီးတော့အဲ့တော့နှစ်ဘယ်နှလီလဲနှစ်6လီ12ရပါတယ်အဲ့တော့ဒီနှစ်လေးကိုပြန်ဆွဲချမယ်ထပ်ပြီးတော့ခွဲကြမလို့ဘူးเนาะဒါတို့တမီးတို့အဲ့တော့ဒီနှစ်လေးကိုပြန်ဆွဲချမယ်ဘာဖြစ်လို့ဆွဲချတာလဲဆိုတော့ထပ်ပြီးတော့ခွဲเสียမလို့တော့လို့ခွဲလို့လည်းမရတော့ဘူးပေါ့နော်အဲ့တော့ဒီ6ကကြတော့ခွဲလို့ရသေးတယ်ဒါကြောင့်မို့ဆရာတို့ထပ်ပြီးတော့ခွဲမယ်2 3လီ6အဲ့တော့နှစ်ကဘယ်နှလုံးလဲတစ်လုံးနှလုံးသုံးလုံးအဲ့တော့2 3တက်ဒီမှာ3တစ်လုံးရေးထားတယ်ဒီကောင်တွေအကုန်လုံးကတုတ်ထဂိမ်းတွေဖြစ်တဲ့အတွက်ထပ်ပြီးတော့လည်းခွဲလို့မရတော့ဘူးเนาะပြီးလို့ရှိရင်ဆရာတုတ်ထဂိမ်းကိုဆရာပြောပြပါအောင်မယ်အဲ့တော့36နောက်ထပ်36ကိုဆရာတို့6ကစုံကိန်းဖြစ်တဲ့အတွက်ဒီကောင်2နဲ့စဉ်းစားလို့ရတယ်2 18လီ36ဒီ2လေးကထပ်ပြီးတော့ခွဲကြမလို့တော့ဘူးပြန်ဆွဲချမယ်18 2 9လီ18အော်2 9လီ18ဒီ18လေးကိုခွဲပြီးွားဆိုထပ်ပြီးတော့9ကိုထပ်ခွဲလို့ရတယ်ဆိုခွဲနေကြမလို့တော့ဘူးနောက်တစ်ဆင့်သွားမယ်ဒီမှာနှစ်ကနှလုံးရှိတာဖြစ်တဲ့အတွက်ဆရာနှစ်ထပ်လို့ကြိုရေးထားလိုက်တယ်เนาะအမှန်တော့မလိုပါဘူးเนาะအဲ့တော့နှစ်ထပ်အမြောက်ဒီမှာနှစ်နှလုံးကနှစ်ထပ်ဖြစ်သွားပြီเนาะ9ကိုထပ်ခွဲမယ်3အမြောက်3เนาะ3 3လီက9ကိုအဲ့တော့နှစ်ထပ်3ကနှလုံးဖြစ်တဲ့အတွက်3နှစ်ထပ်โอเคအဲ့ဒီထိရှင်းမယ်เนาะ အဲ့တော့
48ကိုကျန်နေတယ်နှစ်အမြောက်24 48ကနှစ်24လီ48โอเคဒီနှစ်လေးကထပ်ခွဲလို့မရတော့ဘူးပြန်ဆွဲချပေးမယ်နှစ်အမြောက်12က24 24ကိုခွဲတဲ့အခါမှာ2 12 24အဲ့တော့ဒီနှစ်လေးကပြန်ဆွဲချမယ်ထပ်ဆွဲချလာအောင်မယ်တော့လူမဆုံးမချင်းဆွဲချလာမယ်နှစ်ပြန်ဆွဲချမယ်12ကခွဲလို့ရသေးတယ်ခွဲလို့ရသေးတဲ့ကောင်ဆွဲမချလာနဲ့เนาะဒါတော့တမီတို့အဲ့တော့နှစ်6လီ12ဆိုပြီးတော့ရပါတယ်အဲ့တော့ဒီမှာနှစ်က3လုံးဖြစ်သွားပြီနှစ်3လုံးဆရာဆွဲချလာတယ်ဒီလုံးလဲဆွဲချမယ်ဒီလုံးလဲဆွဲချမယ်အဲ့တော့ဒီ6လေးကခွဲလို့ရသေးတာဖြစ်တဲ့အတွက်ဆရာ2 3လီ6ဆိုပြီးတော့ခွဲလိုက်တယ်ပေါ့အဲ့တော့ဒီမှာနှစ်ကဘယ်နှလုံးရလဲဆိုတော့တစ်လုံးနှလုံး3လုံး4လုံးနှစ်4လုံးဖြစ်တဲ့အတွက်နှစ်က4ဓာတ်ဒီ3ကတစ်လုံးနဲ့ပြန်ရေးမယ်အဲ့တော့အဲ့ဒီမှာဆရာတို့ကတူတာကိုယူမယ်တူတာကိုယူမယ်တူလဲတူရမယ်ငယ်လဲငယ်ရမယ်โอเคဒါဆိုလို့ရှိရင်ဆရာတို့ကဒီမှာနှစ်3ဓာတ်နှစ်3ဓာတ်ကိုမှတ်ထားနှစ်2ထပ်ကိုမှတ်ထားမယ်ပြီးရင်နှစ်4ဓာတ်အဲ့တော့နှစ်3ဓာတ်ရယ်နှစ်2ထပ်ရယ်နှစ်4ဓာတ်ရယ်မှာဘယ်သူကအငယ်ဆုံးလဲလို့မေးလို့ရှိရင်ဆရာတို့ကဘာအငယ်ဆုံးလဲဆိုရင်နှစ်2ထပ်ကအငယ်ဆုံးဖြစ်တယ်ပြီးရင်အမြောက်လေးရေးထားမယ်ပြီးလို့ရှိရင်3ဒီမှာ3ပါတယ်နော်โอเคတူတာကိုရင်ဆုံးဆရာပဲဒီမှာ3ပါတယ်ဒီမှာ3က2ထပ်ဒီမှာလည်း3ပါတယ်ဟောဒီမှာလည်း3ပါတယ်အဲ့ဒီမှာ3ကဒီမှာ1ထပ်ဒီမှာ2ထပ်ဒီမှာ1ထပ်ဒါကြောင့်မလို့2ထပ်နဲ့1ထပ်ကိုပဲနှိုင်းရှင်တဲ့အခါမှာ1ထပ်ကငယ်တာဖြစ်တဲ့အတွက်ဆရာတို့ဘာကိုယူမလဲ3 1ထပ်ကိုယူလိုက်မယ်โอเคအဲ့ဒီမှာ2 2ထပ်က4အမြောက်3အဲ့တော့4 3လီဘယ်လောက်ရလဲဆိုရင်12ရပါတယ်အဲ့ဒီမှာထူးခြားချက်ကိုဆရာပြောပြမယ်ဒီရလာတဲ့အကြီးဆုံးပုံစာခွဲကိန်း12နဲ့မူရင်းကိန်းတွေကိုစားရင်ပြက်ကမယ်အဲ့ဒါဆိုတားတို့တမီတို့အဖြေကမှန်တယ်โอเค12အလီလေးဆိုကြည့်မယ်12တလီ12 12လီ24ဖြစ်တဲ့အတွက်ဒီကောင်ပြတ်တယ်12 3လီ36ဖြစ်တဲ့အတွက်ဒီကောင်လည်းပြတ်တယ်12 4လီ48ဖြစ်တဲ့အတွက်ဒီကောင်လည်းပြတ်တယ်အဲ့ဒါဆိုလို့ရှိရင်တားတို့တမီတို့တွက်တဲ့အဖြေကမှန်တယ်ရလာတဲ့အဖြေဘာစာက3 24 36 48တို့ရဲ့အကြီးဆုံးပုံစာခွဲကိန်းဟာ12ဖြစ်တယ်အဲ့ဒီရက်သမီးတို့ဒါတို့ရလာတဲ့အဖြေကမှန်လားမမှန်လားသိချင်လို့ရှိရင်အဲ့ဒီရလာတဲ့အဖြေ12ကလေးနဲ့ဒီမူရင်းကိန်း3လုံးကိုတွားစားကြည့်လိုက်ပြက်တယ်ဆိုရင်ဒါတို့သမီးတို့ရတဲ့အဖြေလေးကမှန်ပါတယ်နားလည်မယ်နော်ဒီဟာလေးက trick လေးပေါ့နော်အဲ့တော့ဒါတို့သမီးတို့နားလည်မယ်လို့ထင်ပါတယ်နောက်တစ်ခေါက်မှာဆက်ပြန်ပြီးတော့တွေ့ကြရအောင်